င်္ဂလာမနက်ခင်းပါရှင်အခုချိန်ကစပြီး2023ခုနှစ်ဒီဇင်ဘာလ9ရက်နေ့မနက်ခင်းပြည်တွင်သတင်းများကိုဖတ်ကြားပေးပါရမယ်ကျွန်မຫນွေဦးမိုင်းပါပထမဆုံးသတင်းအနေနဲ့ຫນွေဦးတော်လှန်ဟာကမ္ဘာတောင်အောင်အပနာဖြစ်ရတဲ့ခက်တဲ့ပြည်သူຫນွေဦးတော်လှန်ရဲ့ဖြစ်ကမ္ဘာတမိုင်းမှာမှတ်တမ်းဝင်သွားတော့မှာဖြစ်တယ်လို့ဝန်ကြီးချုပ်ဆိုတဲ့သတင်းကိုတင်ပြပေးသွားပါမယ်ဒီဇင်ဘာလအတွင်းကျင်းပတဲ့ကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအစည်းအဝေးမှာပြည်ထောင်စုဝန်ကြီးချုပ်ကအခုလိုပြောပါရယ်အခုပြည်သူ့နေဦးတော်လှန်ရေးဟာလည်းအကြမ်းဖက်စစ်အာဏာရှင်ရဲ့လက်နက်ကင်ပြီးမတရားပိုကျစိုးမိုးမှုကိုနည်းနည်းလေးမှလက်မခံဘဲရရလက်နက်ကိုဆွဲကင်တော်လှန်ခဲ့ရကနေပြည်တွင်းပြည်ပပြည်သူများရဲ့အားပေးထောက်ပံ့မှုတွေကိုအရင်တီးပြီးဤပညာနဲ့တီထွန်ဆန်းသက်မှုကိုပေါင်းဆက်လိုက်တဲ့အခါကဘာကတောင်အောင်ဩပနာဖြစ်ရတဲ့ခက်တဲ့ပြည်သူနေဦးတော်လှန်ရဲ့ဖြစ်ကဘာတမိုင်းမှာမှတ်တမ်းဝင်သွားတော့မှဖြစ်ပါတယ်လို့ဆိုပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်ကစစ်တပ်ကနိုင်ငံတော်အာဏာကိုလုယူပြီးနောက်ပိုင်းစစ်အာဏာရှင်စနစ်ဆန့်ကျင်လူထုလှုပ်ရှားမှုနဲ့အတူနေဦးတော်လှန်ဟာပေါ်ပေါက်ခဲ့ပါတယ်ရှင်။ဆလပီကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့စကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်တက်ရောက်တဲ့သတင်းကိုတင်ပြပါမယ်။အမျိုးသားညီညွတ်ရေးအစိုးရကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး50မြင်းဆောင်2023ကိုဒီဇင်ဘာလ10ရက်မှာကျင်းပခဲ့ပါတယ်။အစည်းအဝေးကိုကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအဖွဲ့ဝင်တယံဇာရနဲ့တဘာဝပဝန်းကျင်ထိန်းသိမ်းဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာတူးခေါင်မှတက်ရောက်ကအဖွဲ့မှစကားပြောကြားခဲ့ပါတယ်။ဆက်လက်၍ဝန်ကြီးဌာနများမှလုပ်ငန်းရှင်များနဲ့ပတ်သက်၍ရှင်းလင်းပြောကြားခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြေအခက်ခဲများပေါ်သိရှိလိုသည့်များကိုမေးမြန်းဆွေးနွေးခဲ့ကြ၍ဝန်ကြီးဌာန၏တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါသည်။အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်မှဦးဆောင်ကဒုတိယဝန်ကြီးအမြင့်ရက်အတွင်းဝင်များတွဲဖက်အမြင့်ရက်အတွင်းဝင်များဌာနဆိုင်ရာမှတာဝန်ရှိသူများစကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်များအဖွဲ့ဝင်များတက်ရောက်ခဲ့ကြပါသည်ရှင်။ကြာကာလချင်းမျိုးသားတိုင်ပင်ခံကောင်းစီ ICNCC နဲ့အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်းစီ NUCC တို့တွဲဆုံဆွေးနွေးတဲ့သတင်းကိုဆက်လက်တင်ပြပါမယ်။ကြာကာလချင်းမျိုးသားတိုင်ပင်ခံကောင်းစီနဲ့အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်းစီတို့ဟာဒီဇင်ဘာလ6ရက်ဗီဒီယိုကွန်ဖရင့်မှာတဆင့်တွဲဆုံခဲ့လို့သတင်းရရှိပါရယ်။ထို့တွဲဆုံပွဲတွင်ကြာကာလချင်းမျိုးသားတိုင်ပင်ခံကောင်းစီ၏အလှည့်ကျတပါပရိများကမိမိတို့ ICNCC သည် Federal Democracy ပြင်ရင်အရရက်တီလက်ချင်းပြည်အရေးကိစ္စဆောင်ရွက်လက်ရှိကြောင်းတော်လှန်ရေးနဲ့ပြည်ထောင်စုတည်ဆောက်ရေးတွင်တက်ကြွစွာပါဝင်လှုပ်ဆောင်နေကြောင်းနဲ့ရှေ့ဆက်လုပ်ငန်းရှင်များအားဆွေးနွေးဖလှယ်ခဲ့ကြပါရယ်။ထို့နောက်အမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီမှကောင်စီဝင်များကလည်း NUCC နဲ့ ICNCC တို့သည်အချင်းချင်းလက်တွဲရပ်တည်နေကြောင်းဆွေးနွေးပြီးအချင်းချင်းရင်းနှီးစွာပြန်လည်မေးမြန်းဖြေကြားခြင်းများပြုလုပ်ကြကာအစည်းအဝေးကိုအောင်မြင်စွာပြုလုပ်ခြင်းပါနိုင်ခဲ့ပါရယ်ရှင်။ဆလပီကျောင်းမြေရင်နာလုပ်ငန်းရှင်များအသင်းတွင်ပါဝင်သောလုပ်ငန်းရှင်များကိုအမည်ပြစင်းထည့်သွင်းလိုက်တဲ့သတင်းကိုတင်ပြပါမယ်။ဒီဇင်ဘာလ10ရက်မှာအမျိုးသားညီညွတ်ရေးအစိုးရတယံဇာရနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးဌာနကနေကျောင်းမြေလုပ်ငန်းရှင်များအသင်းတွင်ပါဝင်သောလုပ်ငန်းရှင်များကိုအမည်ပြစင်းကြေညာခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရတယံဇာရနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးဌာနသည်2023ခုနှစ်စက်တင်ဘာလ18ရက်နေ့ရက်စွဲပါအမိန်ကြောင်းရစာအမှတ်နှစ်မြင်ဆောင်2023ထုတ်ပြန်၍အကြမ်းဖက်စစ်ကောင်စီတရားဝင်မှုနှင့်အခွင့်သို့မဟုတ်အကျိုးမြတ်စာတီတို့အပေါ်တနည်းတလန့်အဖြစ်အကျိုးပြုနေသည့်မြန်မာနိုင်ငံကြောက်မြတ်ရင်နာလုပ်ငန်းရှင်များအသင်း Myanmar Gems and Jewelry Entrepreneurs Association နှင့်တကွလက်ခံအသင်းခွဲများအားဖွဲ့စည်းပုံနှင့်တကွဖျက်သိမ်းခဲ့ပြီးဖြစ်တယ်လို့ဆိုပါရယ်ဤအမိန်ထုတ်ပြန်ပြီးနောက်အဆိုပါအသင်းနှင့်လျောက်ခံတင်ခွဲများတွင်ဆက်လက်ပါဝင်လုပ်ကိုင်နေခြင်းပူပေါင်းလုပ်ကိုင်နေခြင်းပိုင်ဆိုင်မှုနှင့်ဗန္ဒာငွေများကိုဆက်လက်သုံးစွဲနေခြင်းအသင်း၏အမည်ဖြင့်ဆက်လက်ဆောင်ရွက်ခြင်းပြုလုပ်နေသောလုပ်ငန်းရှင်များဝန်ထမ်းများစသည်တို့အားအကြံဖတ်ဆက်ကောင်စီအပေါ်ထောက်ပံ့ကူညီနေသူများဖြင့်ဒီဇယ်ဥပဒေဤဥပဒေများနှင့်အညီအရေးယူသွားမည်ဖြစ်ကြောင်းကြေညာပြီးလည်းဖြစ်တယ်လို့ဖော်ပြပါရယ်EMA ကိုလိုက်နာခြင်းမရှိဘဲအဆိုပါအသင်းဖွဲ့များတွင်ဆက်လက်ပါဝင်လုပ်ကိုင်နေသောပူးတွဲစည်ရင်းပါလုပ်ငန်းရှင်များကိုအမည်ပြက်လုပ်ငန်းရှင်စည်ရင်းထည့်သွင်းလိုက်ပြီးဆက်လက်ပါဝင်လုပ်ကိုင်နေပါကလိုအပ်သလိုအစဉ်စဉ်ဆက်လက်အရေးယူသွားမှာဖြစ်တယ်လို့ဆိုပါရယ်အမည်ပြက်စည်ရင်းသွင်းခံရသူလုပ်ငန်းရှင်စုစုပေါင်း43ဦးပါဝင်ပါရယ်ရှင်မ
ုံမျိုးကော့ပြင်းတက်စခန်တက်ခိုက်ချိန်မုံနိုင်ခဲ့လို့ကာကွယ်ရေးဝန်ကြီးဌာနထုတ်ပြန်တဲ့သတင်းကိုနောက်ထပ်တင်ပြပါမယ်မုံမျိုးကော့ပြင်းတက်စခန်တက်ခိုက်ချိန်မုံနိုင်ခဲ့လို့ကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ကဒီဇင်ဘာ10ရက်မှာဖော်ပြပါတယ်ဒီဇင်ဘာလ9ရက်မွန်းတက်12နာရီခန့်တွင်စစ်ကောင်စီတပ်အင်အား30ခန့်အထိုက်ချတပ်ဆွဲထားသည့်ပဲခူးတိုင်းညောင်လေးပင်ခရိုင်မုံမျိုးရှိကော့ပြင်းတက်စခန်ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တို့ပူးပေါင်းကထိုးဆက်ဆင်တိုက်ခိုက်ချိန်မုံခဲ့လို့ဆိုပါတယ်တိုက်ပွဲစတင်သည့်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်အလုံးထွက်ပြေးသွားခဲ့သဖြင့်စခန်းကိုမိရှုဖျက်ဆီးခဲ့ပြီးကော့ပြင်းတပ်စခန်းမှ MA33 လက်ပစ္စတိုတလက်60မမမော်တာတလက်သိမ်းဆီးရမိခဲ့ပြီးမဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်အလုံးအထိခိုက်မရှိခဲ့ကြောင်းသိရပါတယ်ရှင်စစ်ကောင်စီရဲ့ဗိုလ်မှူးချုပ်အဆင့်တယောက်ထပ်မံပစ်ခတ်၍တေဆုံးနိုင်ကြောင်း MNDAA ကတန်တရားရှိတဲ့တရင်ကိုဆက်လက်တင်ပြပါမယ်စစ်ကောင်စီရဲ့ဗိုလ်မှူးချုပ်အဆင့်တယောက်ထပ်မံပြစ်ခတ်၍တိတ်ဆုံးနိုင်ကြောင်း MNDAA ကတန်တရားရှိရလို့ဆိုပါတယ်ဒီဇင်ဘာလ9ရက်မှ10ရက်နေ့အထိကိုကန့်တုံရှမ်းဒေသတိုင်ရင်တောင်နဲ့လောက်ရှူကုတ်နေရာတကြောတွင်စစ်ကောင်စီတပ်ဖွဲ့သည်အင်အားငယ်များကိုပြန်လည်စုဖွဲ့ပြီးတံပြန်တိုက်ခိုက်ရန်ကြံရွေခဲ့တော့လဲ MNDAA မှ၎င်းတို့ကိုနောက်ပြန်ဆုတ်ခုခံတိုက်ခိုက်နိုင်ခဲ့ပါတယ်မြောက်ဖက်ချမ်းရွှေရှမ်းဒေသတကြောတွင် MNDAA မှဆက်လက်၍စစ်ကောင်စီအကျုံးကြားဖွဲ့များရှင်းလင်းတုတ်တင်ရာဆောင်ရွက်နေစေဖြစ်တယ်လို့ဆိုပါရယ်ဒီဇင်ဘာလ9ရက်နေ့ရွှေရှမ်းဒေသဖုံးချွင်တောင်နဲ့ရှောက်ကန်ကြီးနေရာတို့ထွက်ပြေးပုံအောင်လာသောစစ်ကောင်စီစစ်ပီးအဖွဲ့များကိုဝန်းရံပစ်ခတ်ကာ2ယောက်တေဆုံးပြီးပြည်သူ့စစ်အဖွဲ့ဝင်တယောက်ဖမ်းဆီးရမိခါလိန်ရှမ်းနေရာတွင်စစ်ကောင်စီအဖွဲ့ဝင်4ယောက်ထပ်မံချိန်မွန်းခံရပါတယ်ထိုနေ့ညတွင်ရှောက်ကန်ကြီးနေရာမှဗိုလ်ကြီးအစင်တယောက်ဖမ်းဆီးရပြီးလင်ရှာနဲ့ရှောက်ပိုက်အိုက်နေရာတွင်ရန်သူစစ်တယောက်ထပ်မံချိန်မုံနိုင်ခဲ့က၎င်းတို့ထဲတွင်တက်ကြက်ယူနီဖောင်းဝတ်ဆင်ထားသောရုပ်အလောင်းပေါ်တွင်ဗိုလ်မှူးချုပ်အစင်တစ်စိတ်ကိုတွေ့ရှိရလို့ဆိုထားပါတယ်။တာရင်တောင်မှသိမ်းဆီးရရှိသောလက်နက်ခဲယမ်းမှစစ်တပ်ကြီး3လက်စိန်ပြောင်းတစ်ခု၊ရိုင်ဖယ်9လက်နဲ့ခဲယမ်းပစ္စည်းအမြောက်များသိမ်းဆီးရရှိခဲ့ပါတယ်ရှင်။ကနီနယ်တွင်စစ်ကောင်စီရဲ့ဒုတက်ချက်တဦးနဲ့နန်းစီဒီအမ်တဦးအလင်းဝင်လာတဲ့တရင်ကိုနောက်ထပ်တင်ပြပေးပါမယ်။စကိုင်းတိုင်းကနီနယ်တွင်စစ်ကောင်စီရဲ့ဒုတက်ချက်တဦးနဲ့နန်းစီဒီအမ်တဦးအလင်းဝင်လာတယ်လို့အာနာရှင်တော်လှန်ရေးပြည်သူတပ်မတော် ADPRA ကဒီဇင်ဘာ10ရက်မှာတရင်ဝင်အသိပေးဆိုပါရယ်ဒီဇင်ဘာ2ရက်နေ့တွင်ကနီမြို့နယ်ရဲတပ်ဖွဲ့မူယုံမှဒုတက်ချက်စိုးထက်အောင်မှ 9.62 ကြီးအမျိုးအစား40 5.56 ကြီးမျိုးစား20လက်ထိတ်တစ်ခုဆိုင်ခဲတစီဖြင့်ယမပင်ခရိုင်တက်ရင်30အာနာရှင်တော်လှန်ရေးပြည်သူတပ်မတော် ADPRA ထံအလင်းဝင်ရောက်လာခဲ့ပါတယ်လို့ဆိုပါတယ်ထို့အတူဒီဇင်ဘာ5ရက်နေ့တွင်ကဏီပြည်သူဆေးရုံကဖျားဌာနမှ PS ရထူအဆင့်ရှိသူဦးနေစာအောင်သည် ambulance တစီဖြင့်ထပ်မံအလင်းဝင်ရောက်လာခဲ့ပါတယ်အလင်းဝင်ရောက်လာသူများကိုကောင်းမွန်စွာကြိုဆိုခဲ့ပြီးထိုက်တင်သည့်စုငွေများပေးအကာ၎င်းတို့သဘောဆန္ဒများကိုမေးမြန်းပြီးဖြစ်စေချင်သည့်ဆန္ဒများအတိုင်းစီစဉ်ဆောင်ရွက်ပေးလျက်ရှိရလို့ဆိုပါတယ်ထပ်မံအလင်းဝင်ရောက်လာမိသူများကိုလည်းကြိုဆိုမည်ဖြစ်ပြီးထိုက်တင်သည့်စုငွေများကိုလည်းပေးအပ်သွားမယ်လို့ဆိုပါတယ်ရှင်ဆလပီရန်ကုန်မြို့တာမွေတွင်စစ်တပ်မှပစ်ခတ်၍ဆန္ဒပြလူငယ်နှုတ်ကြဆုံတဲ့တရင်ုံတင်ပြပါမယ်။စစ်ကောင်စီစီမံခန့်ခွဲမှုအလွဲမှားများကြောင့်ဖြစ်ပေါ်လာသောကုန်စည်နှုန်းကြီးမြင့်မှုလောင်စာဆီစည်နှုန်းမြင့်တက်လာမှုနှင့်လုံလောက်စွာများရှိမှုစသည့်ပြည်သူလူထုကန်စားနေရသောအထွေထွေအကျပ်တည်းများကိုရည်ရွယ်၍ဒီဇင်ဘာလ10ရက်ညနေပိုင်း၌ရန်ကုန်မြို့တွင်ရှိမြို့နယ်ချို့တွင်တော်လှန်လူငယ်များကကာလမများကိုပိတ်ဆို၍တာယာကွင်းများဖြင့်မိရှုဆန္ဒပြခဲ့ပြီးအဆိုပါလှုပ်ရှားမှုကိုရန်ကုန်မြို့ပြတော်လှန်အင်အားစုများကစုပေါင်းချိတ်ဆက်လှုပ်ဆောင်ခဲ့ကြခြင်းဖြစ်ကြောင်းသိရှိရပါသည်။တော်လှန်တိုက်ပွဲအတွင်းတွင်ပြည်သူလူထုတရေလုံးနေဖြင့်တိုက်ပွဲမမျှော်ဘဲမိမိတို့ကိုယ်တိုင်တိုက်ပွဲခေါ်ကြရန်အသင့်ပြင်ဆင်ထားနိုင်စေရေးတက်လှန်နိုးစော်သည့်အနေဖြင့်ယခုလှုပ်ရှားမှုကိုလှုပ်ဆောင်ခဲ့ခြင်းဖြစ်သည်ဟုရန်ကုန်မြို့ပြတော်လှန်အင်အားစုများဖက်ကပြောပါရယ်။အဆိုပါလှုပ်ရှားမှုများနဲ့တံပွေမြို့နယ်တွင်တာယာကွဲမီးရှို့ဆန္ဒပြလူငယ်နှုတ်ကိုစစ်ကောင်စီအရဲဝတ်များမှတနက်ဖြန်အသေးပစ်ခတ်ဖမ်းဆီးခဲ့၍ရဲဘော်နှုတ်ကြဆုံးခဲ့ပြီးရဲဘော်အချို့အကြမ်းဖက်ဖမ်းဆီးခံခဲ့ရတယ်လို့တင်ရရှိပါရယ်။လူထုလူမျိုးရေးတိုက်ပွဲကြီးတွင်ပါဝင်တိုက်ပွဲဝင်ရင်ကြဆုံသွားသောရဲဘော်နှုတ်ကိုလေးပြုတ်ဦးငွေရင်လူထုတရေလုံးနေဖြစ်လဲလဲနေလဲအောင်မြင်းဆောင်မကြမ်းဖက်စစ်စစ်တက်ကိုအမြင့်ဖြတ်နိုင်ရင်နီလန်ပေါင်းစုံသုံး၍တိုက်ပွဲဝင်ကြရန်လဲတပ်ပိအင်အားစုများကနှိုးဆော်တိုက်တွန်းထားပါရဲ့ရှင်
24လတာကာလတလျှောက်လုံးမှာပြက်ကွက်မှုမရှိတာဝန်ထမ်းဆောင်ခဲ့ကြတဲ့ထောက်ပို့တပ်သားရဲဘော်တွေအတွက်ဦးမင်းကိုနိုင်ကတည်တံ့ရေးဆွဲပေးထားတဲ့အမှတ်တရပကြီကားကိုဂုံပြုလက်ဆောင်ပေးအပ်မဲ့တဲ့ကိုနောက်ဆုံးတင်ပြပါမယ်။24လတာကာလတလျှောက်လုံးမှာပြက်ကွက်မှုမရှိတာဝန်ထမ်းဆောင်ခဲ့ကြတဲ့ထောက်ပို့တပ်သားရဲဘော်တွေအတွက်ဦးမင်းကိုနိုင်ကတည်တံ့ရေးဆွဲပေးထားတဲ့အမှတ်တရပကြီကားကိုဂုံပြုလက်ဆောင်ပေးအပ်မယ်လို့ဒီဇင်ဘာ8ရက်မှာပြည်သူ့တော်လှန်ရေးထောက်ပို့တပ်PRF ကအတိပေးဆိုပါရယ်ပြည်သူတော်လှန်ထောက်ပို့တပ် PRF ဟာနှစ်နှစ်ပြည့်ခဲ့ပါပြီပြည်သူ့ကာကွယ်တပ်သား PDF တွေနဲ့အတူတိုက်ပွဲဝင်နေကြတဲ့ထောက်ပို့ရဲဘော်အလုံးကိုလေးစားဂုဏ်ပြုပါရယ်ဒီဇင်ဘာ2021ခုနှစ်ကနေနိုဝင်ဘာ2023ခုနှစ်အထိပြီးခဲ့တဲ့24လတာကာလတလျှောက်လုံးမှာဇွဲအပြည့်နဲ့ပြက်ကွက်မှုမရှိတာဝန်ထမ်းဆောင်ခဲ့ကြတဲ့ထောက်ပို့တပ်သားရဲဘော်တွေအတွက်ချစ်ခင်လေးစားရတဲ့အကိုကြီးဦးမင်းကိုနိုင်ကတည်တံ့ရေးဆွဲပေးထားတဲ့အမတ်တရပကြီးကားကိုဂုံပြုလက်ဆောင်ပေးအပ်ပါစေလို့ဆိုပါရယ်အမတ်တရပကြီးကား soft copy ကိုပြက်ကွက်မှုမရှိခဲ့ကြတဲ့ထောက်ပို့တပ်သားတဦးစီတိုင်းအတွက်ကပီထိုမှတ်တမ်းတင်ပေးဖို့သွားမှာဖြစ်ပြီး9ဦးကိုတော့ဒီဇင်ဘာလကုန် event မှာပေးနိုင်ရွေးချယ်ကအိမ်တန်ရရောက်ပကြီကလက်ဆောင်ပို့သွားမှာဖြစ်ပါရဲ့ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio UNG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါရဲ့ရှင်။